စားကြပါအောင်လားလို့နော်ဟုတ်ကဲ့ဆွဲကြပါအောင်လားလို့နော်ဟုတ်ကဲ့ဒီနေ့ကတော့ဒါပေကျန်လေးကိုကျက်သွန်လေးနဲ့တုတ်တာပေါ့နော်ဆွဲကြပါအောင်လားလို့နော်ဟုတ်ကဲ့ဒါပေကျန်လေးကိုဝါးပြီးတော့ဒီကျက်သွန်ဘက်လေးတွေနဲ့ပေါ့နော်ဘလောက်တောင်ရှာပြားပုံမှာပေါ့ဘလောက်တောင်အာယုံစိတ်ခံစားမှုအထွတ်ထိပ်ရောက်နေဆိုတာဆွဲကြပါအောင်လားလို့နော်ဟုတ်ကဲ့ဆွဲကြပါအောင်လားလို့နော်ဟုတ်ကဲ့ဆွဲကြပါအောင်လားလို့နော်ဟုတ်ကဲ့